မင်္ဂလာညချမ်းပါရှင်။မဇ္ဈိမယမေလ9ရက်ည9နာရီတိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရှင်။ကျမစန်းချိန်ပါ။ဒီကနေ့မှာတင်ဆက်ပေးချင်တဲ့သတင်းတွေကတော့ဖလန်ဟာဂါလန်ပိုင်းမှာတိုက်ပွဲတွေဆက်လက်ပြင်းထန်ပြီးတော့စစ်ကောင်စီတပ်ဘက်က18ဦးသေဆုံးတဲ့သတင်း။စစ်ကောင်ဆောင်ရဲ့အင်ယာလန်အိမ်ရောင်းချမှုဟာ48နာရီမတိုင်ခင်မှာဒေါ်လာတသန်းရရှိတဲ့သတင်း။ရုပ်ရှင်ရုံတွေပြန်ဖွင့်ပေမဲ့မျှော်မှန်းတယ်လို့ဖြစ်မလာခဲ့ဘူးလို့စစ်ကောင်စီကပြောတဲ့သတင်းနဲ့တူမျက်မမြင်တွေကိုစာဖတ်နာအောင်ကူညီပေးနိုင်တဲ့အံ့ဖွယ်မျက်မှန်အတစ်အကြောင်းအစရှိတဲ့သတင်းတွေကိုတင်ဆက်ပေးချင်ပါတယ်ရှင်။ပထမဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့ချင်းပြည်နယ်ဖလန်ဟာဂါလမ်းပိုက်မှာတိုက်ပွဲတွေဆက်လက်ပြင်းထန်လျက်ရှိပြီးတော့မေလ6ရက်မနေ့ကဖြစ်ပွားခဲ့တဲ့တိုက်ပွဲတွေမှာစစ်ကောင်စီတပ်ဘက်က18ဦးသေဆုံးခဲ့တယ်လို့သိရပါတယ်။အခုတိုက်ပွဲကတော့မိုင်းနဲ့ဒရုန်းကိုအသုံးပြုတိုက်ခိုက်ခဲ့တာပါ။အဲ့ဒီစစ်ကြောင်းကတော့ရှေ့ကိုဆက်သွားနေတယ်လို့သိရတယ်လို့ချင်းအမျိုးသားတပ်မတော် CNA ပြောခွင့်ရသူဆက်လိုင်းထက်နေကမီစင်မာကိုပြောပါရယ်။မနေ့ကဖလန်မြို့နယ်တားကျေးရွာအနီးမှာဒရုန်းနဲ့ဘုံကျဲတိုက်ခိုက်ရမှာ6ယောက်သေဆုံးပြီးတော့ထပ်မံပြီးတော့ဗရေဒါမိုင်းဆွဲခဲ့ရမှာ17ဦးသေဆုံးသွားတယ်လို့ဆိုပါရယ်ရှင်။ရန်ကုန်တိုင်းကမာရွမြို့နယ်အင်ယာလန်ချန်အမှတ်14မှာရှိတဲ့အာနာသိန်းစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မူကြီးမင်းအောင်လာရဲ့အိမ်နဲ့ချန်အစုရှယ်ယာရောင်းချမှုစတင်ရောင်းချတဲ့48နာရီမပြည့်သေးခင်မှာပဲဒေါ်လာတက်တန်းမျိုးရောင်းချနိုင်ခဲ့ပြီဖြစ်တယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG စီမံကိန်းဗဏ္ဍာရေးနဲ့ယင်းနှိမ့်မြုံနယ်မှုဝင်ကြီးဌာနကထုတ်ပြန်ကြေညာထားပါတယ်လက်ကျန်အစုရှယ်ယာ9000တွက်တက်မှတ်ထားတဲ့အချိန်တိုအတွင်းမှာဒေါ်လာ10တန်းပြည့်ပြီစေဖို့အတွက်အရေးတော်ပုံအောင်စိတ်နဲ့ဝယ်ယူအားပေးကြဖို့တိုက်တွန်းမေတ္တာရက်ခံလိုက်ရပါတယ်လို့လည်း NUG စီမံကိန်းဗန္ဓာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဦးတင်ထွန်းနိုင်ကတိုက်တွန်းထားကြောင်းအေယာဝတီရဲ့သတင်းတက်မှာဖော်ပြထားပါတယ်ရှင်စစ်ကောင်စီဥက္ကဋ္ဌကမတရားတပြင်ရယူထားတဲ့အဲ့ဒီချန်ဟာ 1.86 ဧကကျယ်ဝန်းပြီးကာလတန်မိုအမေရိကန်ဒေါ်လာတန်30တန်ချင်းရှိကြောင်းအဲ့လိုတန်ကြီးရှိပေမဲ့လည်းကာလတန်ဘိုးရဲ့၃ပုံ၃ပုံတန်ဘိုးဖြစ်တဲ့အမေရိကန်ဒေါ်လာ၁၀တန်းအထိသာတန်ဘိုးဖြတ်ပြီးတော့အစုရှယ်ယာစုစုပေါင်း၁သိန်းအထိရောင်းချသွားမှာဖြစ်ကြောင်း NUG စီမံကိန်းဗန္ဓာရေးနဲ့ယင်းနှိမ့်မြုပ်နှံမှုဝန်ကြီးဌာနကထုတ်ပြန်ထားပါတယ်အနာသိန်းစစ်ကောင်ဆောင်ရဲ့ခြံကိုအစုရှယ်ယာတွေခွဲပြီးတော့ရောင်းချမဲ့အစီအစဉ်ကို NUG ကစစ်ကောင်စီစန့်ကျင်တဲ့တော်လှန်ရေးအတွက်ရန်ပုံငွေရှာဖို့ရည်ရွယ်ပြီးတော့ဧပြီလကုန်ကနေစတင်ပြီးတော့ကြေညာမိတ်ဆက်လာတာဖြစ်ပါတယ်ရှင်နှစ်နှစ်ကျော်ကြာပိတ်ထားခဲ့တဲ့ရုပ်ရှင်ရုံတွေကိုပြန်ဖွင့်လင့်ဖို့စစ်ကောင်စီဘက်ကလှုပ်ခဲ့ပေမဲ့မျှော်မှန်းသလောက်အခရီးမရောက်ခဲ့ဘူးလို့စစ်ကောင်စီရဲ့ပြန်ကြားရေးဝန်ကြီးကမနေ့ကမေလ6ရက်နေ့မှာပြောဆိုခဲ့ပါတယ်ပြီးခဲ့တဲ့ဧပြီလ18ရက်ကစပြီးရန်ကုန်မန္တလေးအပါဝင်မြို့ကြီးတချို့မှာရှိတဲ့ရုပ်ရှင်ရုံတွေကိုတပြိုင်တည်းပြန်ဖွင့်ခဲ့တာဖြစ်ပြီးလူငယ်ချမ်းသာခွင့်နဲ့ပြန်လွတ်မြောက်လာတဲ့တရုတ်ဆောင်တွေရဲ့ဇာတ်ကားတွေကိုပွဲဥထွက်အနေနဲ့ပြသခဲ့ပေမဲ့ရုပ်ရှင်ရုံစဖွင့်ချိန်ကစလို့တလဝန်းကျင်ရှိတဲ့အချိန်ထိရုပ်ရှင်ရုံတွေမှာလာရောက်ကြည့်ရှုသူမရှိသလောက်ဖြစ်ခဲ့တဲ့အခြေအနေဖြစ်ခဲ့တာပါမနေ့ကမေလ6ရက်နေ့ကရန်ကုန်မြို့ဗဟန်းမြို့နယ်မှာရှိတဲ့ရုပ်ရှင်အစည်းအရုံးမှာတော့ရုပ်ရှင်ရုံတွေပြန်ဖွင့်ရမှာအခက်အခဲရှိနေတာတွေအတွက်စစ်ကောင်စီဝင်ကြီးဌာနနဲ့ရုပ်ရှင်ရုံပိုင်ရှင်တွေတွေ့ဆုံခဲ့ပြီးအခုလိုရုပ်ရှင်ရုံတွေမှာလာကြည့်သူမရှိတာဟာမတမာသူအဖြတ်သမားတွေကဟန်သာနှောက်ယှက်နေတာကြောင့်ဖြစ်တယ်လို့စစ်ကောင်စီရဲ့ပြန်ကြားရေးဝင်ကြီးဦးမောင်မောင်အောင်ရဲ့ပြောဆိုခဲ့တာကိုလည်းဒီကနေ့မေလ9ရက်စစ်ကောင်စီထုတ်သတင်းစာတွေမှာဖော်ပြလာပါတယ်အခုလိုရုပ်ရှင်ရုံတွေပြန်ဖွင့်ဖို့ခက်ခဲနေတာနဲ့ပတ်သက်ပြီးကူညီဖြည့်ရှင်ပေးသွားမယ်လို့လည်းဆက်ပြောထားတာကိုတွေ့ရပါတယ်။လက်ရှိမှာတော့အများပြည်သူရုံးပိတ်ရက်တွေနဲ့သတင်းပတ်ကုန်ဆုံးချိန်တွေမှာတော့ရုပ်ရှင်ရုံတွေမှာလာကြည့်သူမရှိသလောက်ဖြစ်နေတာကိုလည်းရုပ်ရှင်ရုံတာဝန်ခံတချို့နဲ့ဒေသခံတချို့ဆက်သွယ်မေးမြန်းထားချက်ရသိရကြောင်း BBC ရဲ့သတင်းတရက်မှာဖော်ပြထားပါတယ်ရှင်။နောက်ဆုံးတင်ဆက်ပေးချင်တဲ့သတင်းကတော့မျက်မမြင်တွေကိုစာဖတ်နိုင်အောင်ကူညီပေးနိုင်တဲ့အံ့ဖွယ်မျက်မှန်အသစ်အကြောင်းကိုတင်ဆက်ပေးချင်ပါတယ်ရှင်။ Independence The Ambition Company ကနေထုတ်လုပ်လိုက်တဲ့မျက်မှန်သစ်တစ်စုံဟာမျက်မမြင်တွေကိုစာဖတ်နိုင်အောင်ကူညီပေးနိုင်စွမ်းရှိပါတယ်။မျက်မမြင်တွေကိုပတ်ဝန်းကျင်နဲ့ပတ်သက်ပြီးမြင်သိနားလည်လာစေဖို့အတွက်ဉာဏ်ဒူနည်းပညာကိုအဓိကထားပြီးအဆိုပါမျက်မှန်ကိုတီထွင်ဖန်တီးထားတာဖြစ်ပါတယ်။အဆိုပါမျက်မှန်ရဲ့ရည်ရွယ်ချက်ဟာမျက်မမြင်တွေအမြင်အာရုံချို့ယင်းသူတွေကိုအဆင်ပြေချောမွေ့လာအောင်ကူညီပေးဖို့ပဲဖြစ်ပါတယ်။မျက်မမြင်တွေကိုပတ်ဝန်းကျင်မှာဖြစ်ပျက်နေတာတွေသတိပေးနိုင်ဖို့အတွက်ဒီမျက်မှန်ထဲမှာ
အသေးစားစပီကာလေးတစ်ခုကိုတက်ဆင်ပေးထားပါတယ်။ဒါ့အပြင်မျက်မှန်ဘေးဘက်မှာလည်းအသေးစားကင်မရာတစ်လုံးတက်ဆင်ထားပြီး၎င်းကင်မရာလေးဟာအရာဝတ္ထုတွေနဲ့လူတွေကိုစကန်ဖတ်ပေးနိုင်စွမ်းရှိပါတယ်။အဆိုပါကင်မရာလေးဟာစကလုံးတွေကိုလည်းစကန်ဖတ်ပေးနိုင်စွမ်းရှိပြီးစပီကာကတက်ဆင်အသုံးပြုတဲ့သူတွေစီစကလုံးတွေကိုဖတ်ပြပေးပါတယ်။ခြုံပြောရရင်တော့၎င်းမျက်မှန်ဟာမျက်မမြင်တွေမြင်သိခံစားနိုင်အောင်ကူညီပေးနိုင်တဲ့မျက်မှန်တလက်ပဲဖြစ်ပါတယ်။ machine learning နည်းပညာနဲ့ဉာဏ်ရည်ထူးနည်းပညာသုတေသနလုပ်ငန်းတွေတိုးတက်လာတာနဲ့အမျှအခုလိုမျိုးထုတ်ကုန်တွေဟာမျက်မမြင်တွေကိုအကူမလိုပဲမြင်တွေ့နိုင်အောင်ကူညီပေးနိုင်ပါတယ်။ Envision Company ကထုတ်လုပ်လိုက်တဲ့ဒီမျက်မှန်လေးကတော့သတင်းအချက်အလက်တွေကို scan ဖတ်ပြီး speaker ကတက်ဆင်ထားသူစီထုတ်လွှင့်ပေးတာဖြစ်ပါတယ်။မျက်မမြင်တွေကိုမြင်တွေ့လာအောင်ကူညီပေးတဲ့ application တွေ hardware တွေကိုတီထွင်ထုတ်လုပ်နေတာဟာ Envision Company တခုလည်းတော့မဟုတ်ပါဘူး Google ကထုတ်လုပ်ထားတဲ့ Lookout application ကလည်းမျက်မမြင်တွေကိုအစားအသောက်နာမည်ခွဲခြားတာတွေအခန်းတစ်ခန်းထဲမှာပစ္စည်းလိုက်ရှာတာမျိုးတွေပြုလုပ်နိုင်အောင်ကူညီပေးနိုင်စွမ်းရှိပါတယ် Envision Company ကထုတ်လုပ်လိုက်တဲ့မျက်မှန်လိုပဲအဆိုပါ application ကလည်းစာရွက်စာတမ်းတွေပတ်စံတွေနဲ့တခြားအရာတွေကို scan ဖတ်ပေးနိုင်စွမ်းရှိပါတယ်ဒါ့အပြင်အမြင်အာယုံချုပ်ရင်းတဲ့သူတွေကိုအမြင်အားကောင်းလာအောင်ကူညီပေးနိုင်ဖို့အတွက်လဲသိပ္ပံပညာရှင်တွေဟာကြိုးပမ်းဆောင်ရွက်နေကြပါတယ်။သိပ္ပံပညာရှင်တချို့ကဘိုင်အိုနစ်မျက်လုံးကိုတီထွင်ထုတ်လုပ်ထားသလိုတချို့ကလည်းလက်နှစ်ဖက်ကိုအသုံးပြုပြီးမြင်တွေ့နိုင်အောင်ကူညီပေးနိုင်တဲ့စက္ကရိယာတွေကိုတီထွင်ထုတ်လုပ်ထားကြပါတယ်။ Envision Company ကထုတ်လုပ်လိုက်တဲ့ဒီမျက်မှန်လေးဟာမျက်မမြင်တွေအတွက်တော့စိတ်လုံရှားစရာကောင်းစေမဲ့ပစ္စည်းလေးတစ်ခုပဲဖြစ်ပါတယ်။နည်းပညာတွေတိုးတက်လာတာနဲ့အမျှဘဲကုမ္ပဏီတွေကအခုလိုနည်းပညာမျိုးတွေတီထွင်ထုတ်လုပ်လာကြအောင်မလဲဆိုတာကိုတော့ရင်ခုန်စိတ်လုံရှားစွာနဲ့စောင့်ကြည့်နေရအောင်ပါဖြစ်ပါတယ်။မီဇမရဲ့မေလ9ရက်ည9နာရီအထိနောက်ဆုံးရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်။မြန်မာပြည်သူတွေဘေးရန်တွေအပေါင်းကကင်းဝေးကြပါစေရှင်။